UK Master Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champions League တွေအားလုံးမင်္ဂလာပါ Manchester United အသင်းစိတ်ဝင်စားနေပြီးတော့ဥရောပ club တွေစိတ်ဝင်စားနေတဲ့ Emirates Bet ပေါ့လေခါကျကျွန်တော်စဉ်းစားတာပေါ့လေ Emirates Bet လို Morocco နဲ့အတူကမ္ဘာဖလားမှာခြေစွမ်းပြပြီးတော့တကယ်ကို powerful defensive midfield player တယောက်ကိုဘာကြောင့်မကြိုက်ကြလဲဆိုတဲ့အချက်ပဲ 26 နှစ်အရွယ်ရှိတဲ့တကယ်ကိုမာမာထန်ထန်ကစားနိုင်တဲ့ Morocco ကွင်းလေကစားမှာ Emirates Bet ကို Premier League club တွေကိုတုံရုံအသင်းတွေကတရားဝင်ကမ်းလှမ်းမှုဘာမှမလုပ်ဘူး ပြောင်းရွှေ့ကြီးက 20 ထားပါတော့ဗျအလုံးစုံ 3540 ပဲရှိတယ်အခု လက်ရှိ report တွေကအိုက်ထက်တောင်နေကောင်းနေနိုင်တယ် ဆိုတော့ Fiorentina ကအခုလောလောဆယ်မှာ Emirates Bet ကိုရောင်းထုတ်ခြင်းတဲ့အနေအထားမျိုးရှိတယ် ဘာကြောင့်လဲဆိုတော့သူတို့က Juventus ကကွင်းလေကစားမှာဒီအားထုတ်မယ်လို့ကိုအငားနဲ့ခေါ်ပြီးတော့အပိသက်ဝေကွင်းထည့်ထားတယ် ဒါပေမဲ့ လက်ရှိ အနေထားရ Emirates Bet ကို Manchester United အပါဝင် အသင်းတော်တော်များများလိုက်တဲ့အချိန်မှာ အခု United က Emirates Bet ကိုဒါနှုတ်အားဖြင့် ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပြီးတော့သူတို့ခေါ်ချင်တယ်ဆိုပြီးတော့ Emirates ရဲ့ agent ကိုချင်းကပ်ခဲ့တယ် Liverpool က Romelu Lavia နဲ့ Decore နှစ်ယောက်တည်းကိုခေါ်ဖို့အတွက် Emirates ဘက်ကိုခေါ်ယူဖို့စိတ်ဝင်စားမှုမရှိတော့ဘူးလို့ဆိုထားတယ်တစ်ချိန်တည်းမှာပဲ Saudi Arabia club ဖြစ်တဲ့ AR League က Emirates ဘက်ကိုလိုချင်တယ်အဓိကတော့ AR League က Arsenal ရဲ့ Thomas Partey ကိုအရင်လိုက်တာဒါပေမဲ့ Arsenal က Partey ကိုမရောင်းဘူးလို့ကြေညာလိုက်တဲ့အတွက်ကြောင့် Thomas Partey ကိုမရနိုင်တော့ Emirates ဘက်ကို AR အသင်းကလာတယ် ဆို AR ကသူ့ကိုစိတ်ဝင်စားပြီးတော့သူတို့ကတရားဝင်ကမ်းလှမ်းမှုက Euro 15 သန်းနဲ့ Fiorentina ကိုကမ်းလှမ်းထားတယ် ဒီနေရာမှာကစားမောက်ကိုစိတ်ဝင်စားတဲ့အထက်မှာ Atletico Madrid ပါတယ် Manchester United ပါတယ် Saudi Arabia club တွေပါတယ် တစ်ချိန်တည်းမှာပဲအစောပိုင်းတုန်းက Liverpool ပါခဲ့တယ် အခုတော့ Liverpool ကအိုက်ပြိုင်ပွဲတွေကနှုတ်ထွက်သွားခဲ့တဲ့အချိန်မှာ Emirates ရဲ့ decision ပေါ့လေ Emirates ကအခုလောလောဆယ်မှာ agent ဖြစ်သူရဲ့အဆိုအရနီးပြဖြစ်သူရဲ့အဆိုအရတော့ Premier League ကိုပြောင်းချင်တယ်လို့သတင်းတွေတက်ခဲ့ပေမဲ့တကယ်တမ်းမှာဒီ 40 Makaido ဆိုတဲ့ report တစ်ခုရဲ့ပေါ်ပြချက်အရသူ့အနေနဲ့သူ့ရဲ့ကစားမ decision ကိုမချရသေးဘူးဒါပေမဲ့လက်ရှိအနေထားအရအသင်းပြောင်းခဲ့မယ်ဆိုရင်သူ့အနေနဲ့ La Liga မှာကစားချင်တယ် La Liga ကိုပြောင်းချင်တယ်လို့ဆိုထားတယ်တကယ်တော့ La Liga club Barcelona အသင်းကသူ့ကိုစိတ်ဝင်စားတာဒါပေမဲ့လည်း Barcelona ကသူ့ကိုမတက်နိုင်တဲ့အတွက်ကြောင့်နောက်ဆုံးမှာသူတို့က Romelu ကိုပဲခေါ်လိုက်တာဖြစ်တယ်ဆိုတော့ Barcelona အသင်းဘက်ကလည်းကျွန်တော်အခုတကယ်လို့များသူတို့ရဲ့ကွင်းလယ်မှာဒါတကယ်လို့ Frank Cassier ကိုရောင်းထုတ်နိုင်ခဲ့ရင်တော့ maybe Emirates ဘက်က Barcelona ဖြစ်လာနိုင်တယ်ဒါပေမဲ့ Emirates က Barcelona အသင်းကိုပြောင်းချင်တယ် Barcelona sorry Barcelona ထက် La Liga ကိုပြောင်းချင်တယ် Tico နဲ့ Barcelona ကသူ့ကိုစိတ်ဝင်စားတယ် Atletico Madrid ကTottenham Hotspur ရဲ့ကွင်းလေကစားမှာ PR Emery ကိုအသေးအံလိုက်နေတယ်လိုက်နေတဲ့အတွက်ကြောင့်သူ့ကိုယ်သာခေါ်နိုင်ခဲ့ရင် Atletico Madrid ကမခေါ်ဘူးဆိုတော့ Manchester United စိတ်ဝင်စားတဲ့ Emirates ကတကယ်လို့များသူ့အနေနဲ့ဟို United ကလည်းတရားဝင်ကမ်းလှမ်းလာတယ်မရှိဘူးနောက်သူ့သွားချင်တဲ့ La Liga club တွေကလည်းပြောင်းခွင့်မရရင်တော့သူ့အနေနဲ့ La Liga Fiorentina အသင်းမှာပဲဆက်နေနိုင်တယ်ပေါ့လေဒါပေမဲ့ကျွန်တော်နားမလည်တာကတကယ်ရည်သွေးမြင့်နဲ့ discipline လဲကောင်းတယ် အသက်လဲမကြီးသေးဘူး 26 နှစ်ပဲရှိတယ်ပြောင်းရွှေ့ခြင်းပြအခုဆိုရင် AR League ကအောက်ကြီးနဲ့ Euro 15 သန်းရှိတယ်တကယ်တော့ 15 သန်းမရဘူးသူ့ကို 35 သန်းလောက်တတ်မှတ်ထားတော့ထားပါတော့တန်း 40 တန်း 40 ဆိုအခုခေတ်မှာတကယ်ကောင်းတယ်ထားပါတော့အခုတန်း 40 ရတော့ဒါ Premier League club တွေပေးချင်မှာပေးပေမဲ့ 35 သန်းဆိုလဲ more than happy ဖြစ်တယ်ဘာကြောင့် Emirates Bet ကိုမလိုက်ကြလဲကျွန်တော်နားမလဲဘူးကျွန်တော်ဒါဆိုရင် Arsenal ပေးတဲ့တယောက်ဆိုရင် Thomas Partey ဆိုမှာ Emirates Bet ကိုကျွန်တော်ခေါ်လိုက်မှာ okay maybe Partey လိုမျိုး ability ရှိချင်မှလဲရှိမယ်ဒါပေမဲ့ Thomas Partey ထက်စာရင် po fit ဖြစ်တယ် ပြီးတော့ပိုပြီး aggressive ဆန်ဆန်ကစားနိုင်ရင်ဒါ Arsenal ရဲ့ system မှာစုဖြစ်တာမဖြစ်တာတော့ဒါနီးပြတွေနဲ့ပဲဆိုင်နေနီးပြတွေကသူတို့ system မှာစုဖြစ်နိုင်တယ်သူတို့တိုက်နဲ့ကစားနိုင်တယ်ကစားမားတွေကိုပဲသဘောကျတယ်ဆိုတော့ Manchester City ဘက်ကလည်းဒီတိုင်းပဲထားပါတော့ City ကမလို့ Liverpool ဆိုတကယ်တော့ Emirates ဘက်ကိုလိုးသင်တာ Fabinho လိုမျိုးပဲမမထန်ထန်ကစားနိုင် Fabinho ကမပြော့သေးတယ်ဒါပေမဲ့ Liverpool က Lavia နဲ့ Decore ကိုအသေးအံလိုက်တယ် Manchester United ကအခုလောဆယ်မှာနှုတ်အားဖြင့် agent ကိုဆက်သွယ်ထားတာပဲရှိတယ် တရားဝင်ကမ်းလှမ်းထားတာဘာမှမရှိဘူး So Emirates ဘက်က Tico ပဲဖြစ်ဖြစ် Barcelona ပဲဖြစ်ပြောင်းချင်တယ် Barcelona ကတော့ Romelu ကိုခေါ်ထားတယ် Tico ကဒီဝိပ်ပြက်ကိုရဖို့များနေတယ်ဒါပေမဲ့လည်းနောက်ထပ်တစ်ယောက်စီထပ်ခေါ်တယ်ဆိုရင်တော့တမျိုးဒါပေမဲ့ကစားမားက La Liga ကိုပို prefer ဖြစ်တယ် Saudi ကတော့သူ့ကိုတရားဝင် 15 သန်းနဲ့ကမ်းလှမ်းထားတယ်ဒါက Emirates ရဲ့ latest story ပါဘာကြောင့် Premier League club တွေမခေါ်လဲလုံးဝနားမလည်ဘူး 35 သန်းပြား English အဲ့ဒီနေရာမှာ English ကစားမားတာဆိုရင်ဒီ English ကစားမားပြား Harry Emirates ဘာညာဆိုရင်တကြောက်ခေါ်မှာလူတိုင်းကအခုသူကြည့်လုံးဝကိုစိတ်ဝင်စားဘူးတခါကျနားမလဲဘူးဘာကြောင့်လဲမသိဘူးကျွန်တော်ဆိုရင်တော့တကယ်သဘောကျဒီကစားမားကိုလေအားလုံးကျေးဇူးတင်ပါတယ်